ပြည်သူများအားလုံးမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ပြည်သူများရှင်ယနေ့မှာတော့ကင်းဝင်မီနီတက်ကိုသွားတဲ့ပါရီမြို့ကနာမည်ကြီးထက်တန်းစားဟိုတယ်ကြီးတစ်ခုရဲ့အကြောင်းကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်ဒီအကြောင်းအရာတွေကိုတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည်ရင်းပြည်ပသုတရတအဆောင်နေနေတူပြည့်မှန်တဲ့တဲ့ရင်မှုကိုရေးစကြောင်းတွေကိုစဉ်ဆက်မပြတ
ပြည်သူများရှင်လုံခဲ့တဲ့နှစ်ပေါင်း150ကျော်ကလေးပါရင်မြို့ကဟိုတယ်ကြီးဟာယနေ့တိုင်ခွင့်နဲ့နေပါသေးတယ်ကင်ဝင်မင်းကြီးပြင်သစ်နိုင်ငံပါရင်ပဲရစ်မြို့တော်ကိုရောက်တော့တဲကိုသွားတဲ့ဟိုတယ်ကြီးပါယနေ့ထိတိုင်မပြောင်းလဲပဲရှိနေတယ်ပါရင်မြို့လေကအထက်တန်းသာဟိုတယ်ကြီးဖြစ်ပြီးကမ္ဘာမှာအကြီးဆုံး ဒူးလုပ်ကြတဲ့ဒီနေ့မြန်နေချင်းဆိုင်မှာတည်ရှိတာပဲဖြစ်ပါတယ်ကင်းဝင်မင်းကြီးကဗမာတန်ဖလဲထားတဲ့ဒူးဟိုတယ်ဆိုရာဟာမူလပြင်သစ်အတန်ဟိုတယ်ဒူးလုပ်ဆိုရာနဲ့အတော်နီးစပ်ပါတယ်ကင်းဝင်မင်းကြီးတို့တန်ဖွဲ့ဟာ1800ခုနှစ်လေးကိုမေလ19ရက်မှာပါရင်မြို့ရဲ့ရှိဘက်ဘူတာကြီးကိုရထားနဲ့ဆက်ရောက်လာတာပါဟိုတယ်ဘလူးကအကြီးကဲတွေကမြင်းရထားတွေနဲ့ဘူတာမှာလာကြုံနေကြတယ
Tabi Piri, Warit Muga, Drew Hotter, Dad Lugiro, Lucy Yata, Wentin Yata Pisone, Mieta Jonga, Sangu, Juyudi, Daindo Jolin, Atatan Nimia Kamarin, Pinsen Kintin, Tenia, the Bulunyam Muga, Parinu Yak Mietan, Nai Tongse Tadri, Tinted Tom Matan Samina Chosa Shuma, Pop Tarawa, Atat. Name ye Kamia Sura, Tanshia Kunasan Niga, but a matter called Laronga, Tedwara go, Jura, Timmy, Tamarashi, Diodegia, Cookies, Etanyago, Juro Tamia, Piari, Tenga, Winsamo, Throne Nidore, Tinisaso, Menejigo, Pia Mava, Eri Hotegago, Pintit Suyaga, Pidla, Bama being up, Pidla Surago, Genetime, Teacher, Tibahu, Kimmy Miniduha, Lessano, the Shwing, we took them primary. Pita Jane Palaramo, Pama Pekawe Pira Pianamelu Twitchy Mibare, Jentikaro Turugo Dilu Niama, Denisa Lagama Tala Babum, Rilu Kang Pi Talule, Turugo Yata Kuda Dik Mia Tanet La Turalule, Sensa Mibare, Kimwe Minido Puya, Nilang Pamo Coffee, Tatsatri Sabi, Balu Tasa Nidales Ragoro, Madrita Amavish, Moro Tritanga Cookie Pama Edere, Ropa Yang and Tatsa Tinga. ပေါမုတ်တွေလုံးဝမစားနိုင်ပါဘူးဒီမှာအနေကြတဲ့ဗမာတွေတော့ရောပါစာရင်းနေ့စဉ်ရက်ဆက်မစားနိုင်ပါဘူးတောင်လီယာမှာတရုတ်ကလားဆိုင်ရှာရပါတယ်ဒါကတော့ဟိုတယ်ကြီးကိုကြည့်ရင်ပေါ်လာတဲ့ဒွေတွေဖြစ်ပြီးကျောင်းရာတွေကိုဝင်းရေးသားသူအားလေးစားသမှုဖြင့်ပြန်လုတဆင်ညဝေးပေးရခြင်းဖြစ်ပါတယ်ရှင်ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးတည်တည်ချိန်ပေးပြီးနားဆင်ကြည့်ရှုပေး
ပါရရှင်ပြည်သူများအားလုံးပဲသာပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်